ရှင်မင်းသမီးရဲ့တည့်ရွယ်ဝေယုံကတခါတော့ကဝင်းလန့်တီခံလာတဲ့တိုင်းပြည်ကြီးတပီမှာမိဖုရားတပါးရှိတယ်မိဖုရားကြီးကလှပလွန်လာကြောင်းတုံးလုံးကတခွေမှာတူလာကိုမိရဲသူတဟုတ်တယောက်မှမရှိဘူးတဲ့ကွယ်သူတို့တွေဟာတိုင်းပြည်ကိုပျော်ရွှင်စွာနဲ့အုပ်ချုပ်နေကြတာပေါ့ဒါပေမဲ့ကံကြမ္မာစိုးတို့ခုရောက်လာတာကမိဖုရားကြီးဟာအသေးအတန်နေမကောင်းဖြစ်နေတော့တဲ့တမားတို့ကြီး ကျွန်တော်မျိုးတို့လည်းစေကုသက်နီးပေါင်းစုံနဲ့ကုသက်ပြီးပါပြီရှင်မကြီးဒါမှမဲ့ဘယ်လို့မှကဲလို့မရတဲ့အခြေအနေဖြစ်နေလို့ပါမိဖုရားကြီးကအရှင်းကိုတွေ့ကျင်လို့ခေါက်ခိုင်းလိုက်ပါတယ်အရှင်မိဖုရားကြီးတမားတော်တွေကိုအတင်းကျပ်မခိုင်းမှနေတော့မင်းကြီးမင်းဘာမှဖြစ်မခံနိုင်ဘူးလေဒါမျိုးတွေကဖြစ်ချိန်တန်ဖြစ်ဖြတ်ချိန်တန်ပြတ်မှာပဲလေမဟုတ်သေးဘူးအရှင်မင်းကြ
ဖြစ်မလဲရှင်အနားမှာမရှိပေးနိုင်တော့တဲ့အတွက်နောက်ထပ်ကျင်ရတော့ရှာခွင့်ပြုပါရယ်တခုတော့ဂရိပေးပါရှင်ကျင်ရတော့ထပ်ရှာတဲ့အခါမှာကျမလောက်လှတဲ့မိန်းကလေးကိုပဲလက်ထပ်ပါမယ်လို့ကျမကိုဂရိပေးပါဒီကပါမှာဘယ်မိန်းကလေးမှမိန်းလောက်မလှနိုင်ဘူးလေအချစ်မျက်စိနဲ့ကြည့်ရင်အရာအလုံးကလှပနိုင်ပါရယ်ကျမတို့သမီးလေးကိုသာဂရုစိုက်ပါအရင်ညမှာပဲမိဖုရားကြီးနဲ့ရဆန်သွားပါတယ်။မိဖုရားကြီးကိုသိချစ်လို့နဲ့ဘယင်ကြီးကတော့စိတ်ထိတ်ထိုက်ပြီးကြံခဲ့တော့တာပေါ့ဘယင်ကြီးကအိမ်တော်မပြုတ်ခဲ့တာနှစ်ပေါင်းများစွာကြာခဲ့တာပေါ့ကွယ်။ဒီနေ့မှာတော့သူ့မူမတ်တွေရောက်လာပြီးပြောလိုက်တယ်။ရှင်မင်းကြီးခင်ဗျာကျွန်တော်မျိုးတို့ရဲ့အမိတိုင်းကြီးကိုကုစားပြုတဲ့လူတူခင်းမဲ့နေတယ်လို့အတန်ကိုခန်းစားရပါရဲ့လားနန်းတွေသူတွေနဲ့ကလေးတွေကိုထိန်းချောက်ကင်တွေတဲ့နေရာမှာအမျိုးသားတွေကမျိုးသမီးတွေလောက်မစီမံမကုတ်ကဲနိုင်ကြပါဘူးရှင်မင်းကြီးဒီတော့ငါတို့တွေဘာလုပ်တင်နေထင်လဲအရှင်မင်းကြီးအရေးဆိုရင်ရှောက်တင်ပါရစေဒီတိုင်းမီဟာမိပြတဲ့ပါတဲ့ကိုလိုအပ်နေတယ်အရှင်မင်းကြီးအတင်းရဲလိုက်တာအရှင်မင်းကြီးခင်ဗျာအခုအရေးကိစ္စအတိုင်းမီနဲ့ဆိုင်တဲ့အရေးကိစ္စဖြစ်တာကြောင့်အရှင်မင်းကြီးချင်းရတော်တစ်တက်ချဖို့တိုက်တွန်းမရစေ။ကောင်းပြီလေ။ဒါပေမဲ့ငါမိဖုရားကသူ့လောက်လှတဲ့လူတွေ့မှာပဲ။ချင်းရတော်မြောက်ဖို့သူ့နောက်ဆုံးဆန္ဒအနေနဲ့ငါ့ကိုမှားသွားတယ်။မိဖုရားရဲ့နောက်ဆုံးဆန္ဒကိုအရေးထားတဲ့အနေနဲ့ကျွန်တော်မျိုးတို့ရဲ့ဆက်သားတွေကိုနေရာနဲ့ဆေးလို့ပြင်းမိဖုရားရှာဖို့တော့ဖွင့်ခိုင်းလိုက်ပါပဲမိကြီး။ဒီလိုနဲ့မူမတ်တွေနဲ့အကြီးအကဲတွေဟာတိုင်းပြည်အနှံ့အပြားကိုဆက်သားတွေလုပ်ပြီးကျင်ရတော့ရှာခိုင်းခဲ့ပြီမဲ့မိဖုရားကြီးလောက်လာတဲ့သူအူမမတွေ့ခဲ့ဘူးပေါ့ဒီလိုနဲ့နှစ်တေကြာသွားပြီးတနေ့မှာတော့ဘယင်ကြီးရဲ့မိတ်ဆွေဟောင်းတူဖြစ်တဲ့ဘယင်တပါနန်းတော်ကိုအလဲရောက်လာပါတယ်အရှင်မင်းကြီးဟေးအာဂရီစမလာငါ့ကိုပီတာလို့ပဲခေါ်ပါမင်းသမီးလေးကိုရှေ့တော့ခေါ်လိုက်စမ်းမတွေ့ကြရတာနှစ်တော်တော်ကိုကြာသွားပြီနော်ငါမိဖုရားဆုံးတာလည်းနှစ်တော်ကြာပြီဟာသူကတော့ငါရဲ့သမီးတော်လေးပေါ့ဘရားရေသူကမိဖုရားနဲ့တိတ်တူတာပဲနော်တိတ်လာတဲ့ရွှေအောင်စပင်းတွေရဲ့သူမနဲ့တူတဲ့အလားတရားတွေရဲ့ပေါင်းလိုက်တော့တကယ်ကိုပဲမိဖုရားကြီးနဲ့တူတယ်ကွယ်သူမိတ်ဆွေပြောတဲ့စကားကိုကြတော့ဘယင်ကြီးဟာအကြံတစ်ခုရသွားပြီးဆုံးဖြတ်ချက်ချလိုက်တော့တယ်နောက်ဆုံးတော့တွန်းလိုက်သူမိဖုရားကြီးရဲ့ဆန္ဒကိုဂရိအတိုင်းဖြည့်ဆည်းပေးနိုင်တော့မှာပေါ့မင်းကြီးဟာသူ့မူမတ်တွေကိုစင့်ခေါ်လိုက်တယ်သူလောက်လှသူကိုတွေးမှသာဒီတိုင်းပြည်ရဲ့မိဖုရားကြီးမြောက်ဖို့မိဖုရားကြီးကငါကိုယ်တော်ကိုမှားခဲ့လေအခုတော့သူလောက်လှပသူကိုငါတွေးပြီးမို့အားလုံးကိုချိန်ညာရတော့မယ်သူလောက်လှသူကတော့တခြားသူမဟုတ်ဘူးငါတို့သမီးတော်လေးပဲလေငါရဲ့ထီးနှံကိုသူ့ကိုလွှဲပြောင်းပေးလိုက်မယ်ငါရဲ့သမီးလေးကိုပြီးတော့သူ့ကိုအမတ်ချုပ်ကြီးရဲ့သားနဲ့မိတ်ဆက်ပေးလိုက်မယ်ဒါဆိုရင်ငါကွယ်လွန်တဲ့အခါသူတို့ပဲတိုင်းပြည်ကိုအုပ်ချုပ်စိုးစံကြပါစေပေါ့ဒီတရင်ကိုကြားလိုက်ရတဲ့သမီးတော်လေးကတော့ဝမ်းနေနေတာပေါ့ဒါကြောင့်သူမသိတဲ့လူကိုလက်ထက်ရမှာကိုညင်းမှုဆုံးဖြတ်လိုက်တော့တာပေါ့ခမဲတော်သမီးတော်ကြားတာတွေအမှန်မဲလားဒါရီယာသမီးမေတော်ရဲ့နောက်ဆုံးဆန္ဒပဲဒါပေမဲ့သမီးကမမြင်မှုတဲ့ယောက်ျားတစ်ယောက်ကိုဘယ်လိုလက်ထက်ရမှာလဲသမီးမေတော်ရဲ့နောက်ဆုံးဆန္ဒလေဒါပေမဲ့တော်တော့ဒါရီယာငါဆုံးဖြတ်ပြီးသွားပြီကောင်းပါပြီဒါဆိုလေသမီးတောင်းဆိုတဲ့အရာလေးကိုဖြည့်ဆည်းပေးမယ်ဆိုရင်အမတ်ကြီးရဲ့သားကိုလက်ထပ်ပါမယ်။သမီးဆန္ဒရှိတာပြောအားလုံးဖြည့်ဆည်းမယ်။ဒါဆိုသမီးအတွက်ဝတ်စုံသုံးစုံချုပ်ပေးပါ။နေမင်းလိုဝင်းလက်တောက်ပါတဲ့ရွှေရောင်ဝတ်စုံ၊လာမင်းလိုအေးချမ်းဖြစ်စင်တဲ့ငွေရောင်ဝတ်စုံ၊နောက်တစ်စုံကကျယ်ရီလိုဖြုတ်ဖြတ်တောက်ပါတဲ့ဝတ်စုံပါ။နောက်ဆုံးသမီးလိုချင်တဲ့ဝတ်စုံက
တော့ထဲကပန်းလေးတွေအပင်လေးတွေကျင်းကန်တရိတ်ဆန်လေးတွေကိုလုံးဝမထိခိုက်စေပဲရပ်လုပ်ထားတဲ့သေရွက်ခြုံတွေတွေပါပဲဒါဆိုလဲကောင်းပြီတမီးတော်သမီးတော်အလိုကျဖြစ်စေရမယ်ဘယင်းကြီးဟာတိုင်းပြည်မှာရှိတဲ့အတော်ဆုံးရှက်ကန်းသမားတွေကိုခေါ်လိုက်ပြီးဝတ်စုံသုံးစုံကိုချုပ်ခိုင်းလိုက်တော့တယ်နောက်ပြီးသေရွက်ခြုံလာရဖို့အတော်ဆုံးစစ်တီတွေကိုတောအုပ်ထဲဆဲလွတ်လိုက်တော့တယ်မင်းသမီးကတော့သူ့တောင်းဆိုတဲ့ဝတ်စုံတွေကိုရက်လုပ်ဖို့ဘလို့မှမဖြစ်နိုင်တာကြောင့်အမတ်ချုပ်ကြီးရဲ့သားကိုလက်ထက်ဆရာမလို့တော့ဘူးလို့တထစ်ချယုံကြည်နေတာပေါ့ကွယ်ဒါပေမဲ့လည်းမော်အဆွဲရှိရယ်ပဲပြောရမလားပြိုးဝက်စမ်းကြယ်ရယ်ပဲပြောရမလားကွယ်ရက်ကန်းသမားတွေဟာနေလို့တောက်ပတဲ့ရွှေရောင်ဝတ်စုံရဲ့လာလို့အင်းများတဲ့ငွေရောင်ဝတ်စုံရဲ့ကျယ်ရီနဲ့ဖြိုးပြက်နေတဲ့ချီရောင်ဝတ်စုံရဲ့အပြင်တောအုပ်ထဲကဘလို့တက်ရှိတွေကိုလည်းမထိခိုက်စေတဲ့တည့်ရက်တွေငှက်မွေးတွေတစ်ခတ်တွေနဲ့ရက်လုပ်ထားတဲ့ခြုံလာတွေကိုအောင်မြင်စွာရက်လုပ်နိုင်တဲ့ဒီဝတ်စုံတွေအားလုံးကိုခောက်ထည့်ဖို့အတွက်မော်တစ်ချန်တိလေးတလုံးကိုဖန်တီးပြီးမင်းသမီးလေးကိုဆက်သားလိုက်ကြတယ်ချစ်လာစွာသောသမီးတော်လေးရေငါရဲ့သမီးတော်လေးလိုချင်တာတွေအားလုံးကိုဖန်တီးပြီးပြီအမချုပ်ကြီးရဲ့သားကိုလက်ထပ်ဖို့အခုလက်ခံမိမဟုတ်လားဒါပေမဲ့အဖေသမီးတစ်ခါမှမမြင်ဘူးတဲ့သူကိုဘယ်လိုလုပ်လက်ထပ်ရမှာလဲသမီးပဲဂရုပေးတယ်လေခမဲတော်ဟာမေရော့လောက်လာတဲ့သူကိုရှာမတွေ့နိုင်တော့တာဟာမေရော့ကိုတိတ်ချစ်လို့ပါခမဲတော်အတွက်တော့မေရော့ကအလားဆုံးအမျိုးသမီးတစ်ယောက်ပဲလေဒါကြောင့်လဲမေရော့ကပြောခဲ့တာပေါ့အချစ်မျက်စိနဲ့ကြည့်ရင်အားလုံးကလှမှာပါတဲ့သမီးကဘယ်လိုလုပ်ပြီးတော်တော့မင်းရဲ့မေရော့ကိုအလေးထားတယ်ဆိုရင်မေရော့ရဲ့ဆန္ဒကိုဖြည့်ဆည်းတင်တယ်အနောက်ပြန်လက်ထပ်ပွဲချင်းပါမယ်အသင်ပြင်တာဒါပေမဲ့မင်းသမီးလေးကတော့သူမသိတဲ့လူကိုဘယ်လိုမှလက်မထပ်ချင်ခဲ့ပါဘူးဒါကြောင့်နန်းတော်ကနေထွက်ပြေးဖို့ဆုံးဖြတ်ခဲ့တော့တယ်ကွယ်ခွင့်လွတ်ပါခမဲတော်တနေ့ကျရင်သမီးတော်ကိုနားလည်ပါလိမ့်မယ်။မင်းသမီးဟာတိုင်းပြည်ကိုဖျက်ပြီးကျေးရွာတွေတက်တော်အုပ်တွေကြားကနေခရီးနှင်လာခဲ့တယ်။တနေ့ရခရီးနှင်ပြီးမှတော့သစ်ပင်ကြီးတပင်ရဲ့အခေါင်းထဲဝင်ပြီးအိတ်ဆက်ခဲ့တယ်။သူအိတ်ပျော်နေတော့မှပဲအဲ့ဒီတိုင်းပြည်ကဘယင်ကြီးဟာတောအုပ်ထဲကနေဖျက်ပြီးတိုင်းကန်းလှည့်လာတဲ့စစ်တီတော်တွေကလည်းတက်ခေါင်းထဲမှာထူးထူးဆန်းဆန်းဝတ်စုံနဲ့အိတ်နေတဲ့သူကိုမြင်တော့ဘယင်ကြီးကိုရှောက်တင်လိုက်ကြတော့တာပေါ့။မင်းကြီးခင်ဗျာတက်ခေါင်းထဲမှာထူးထူးဆန်းဆန်းလူတယောက်အိတ်ပျော်နေပါတယ်။လူတယောက်ဆိုပေမဲ့လေကျွန်တော်မျိုးတို့တစ်ခါမှမမြင်ဘူးတဲ့တစ်ခေါက်သူ့ရဲ့ဝှစ်စုံကိုဝှစ်ဆွေထားပါတယ်သူ့ကိုနန်းတော်စီကိုခေါ်လာခဲ့လိုက်စစ်တီတွေဟာတစ်ခေါက်ကြီးရှိရာကိုပြန်လာပြီးမင်းသမီးကိုနှိုးလိုက်ကြတယ်ထားစမ်းမင်းမတူလေကျမကအင်ချေရမဲ့သူစင်းရဲ့တယောက်ပါဒါဆိုငါနဲ့တူနန်းတော်ကိုလိုက်ခဲ့မင်းအလုံးလုံးမဲ့နေရာတစ်ခုရှိတယ်မင်းသမီးဟာနန်းတော်ကိုခေါ်ဆောင်ခြင်းခံရပြီးလေကားအောက်ကအခန်းငယ်လေးထဲမှာသူမနေရတာပေါ့သူမဟာသဖိုးဆောင်မှာအလုံးလုံးရပြီးသဖိုးမကြီးကိုကူညီရတာပေါ့ဒီနေ့မှာတော့ဘီရင်ကြီးဟာနန်းတော်မှာစားသောက်ပွဲကြီးတစ်ခုကျင်းပတဲ့ပြင်ဆင်မှုတွေအားလုံးပြီးစီလို့စားပွဲကျင်းပတဲ့အချိန်မှာတော့သဖိုးမကြီးထံမှာခွင့်တောင်းလိုက်တယ်ဆရာကျမအလုပ်တွေပြီးပါပြီပွဲတော်ခမ်းမတွေကိုခဏလောက်တော့ကြည့်လို့ရမလားစားသောက်ပွဲတွေချောင်းဝင်မနှောက်ရက်ပါအောင်ကောင်းပါပြီဒါပေမဲ့နိုင်ဝဲအတွင်းစပိုးဆောင်တဲ့ကိုရအောင်ပြန်လာခဲ့ပြီးတော့ပြားတွေကိုတန်ရှင်းရင်လောက်ရအောင်မယ်နော်စေစုပါဆရာကျွန်မပြန်လာခဲ့မယ်မင်းသမီးဟာသူ့အခန်းထဲကိုပြေးဝင်သွားတယ်မျက်နှာနဲ့လက်ပေါ်မှာစက်ခိုးတွေကိုလက်နဲ့ပုတ်တက်လိုက်ပြီးမော်တစ်ကြားသေးလေးတွေကရွှေရောင်ဝတ်စုံနဲ့လဲလဲဝတ်ဆင်လိုက်တယ်ပြီးတော့ရွှေရောင်စပင်တွေဖားလာချပြီးပွဲတော်ခမ်းမတွေကိုပြေးဝင်သွားတော့တယ်သူဝင်သွားတယ်ဆိုရင်ပဲပရိသတ်တွေအားလုံးဟာသူ့လောက်အောင်မှာအံ့ဩမင်သက်သွားကြတာပေါ့ဘယင်ကြီးကလည်းသူ့ကလွယ်လို့တခြားသူတွေနဲ့တွဲမကတော့ဘူးတဲ့ဒီလိုနဲ့နိုင်ဝတ်ကြသွားတယ်ကျမအခုသွားရတော့မယ်အရှင်မင်းကြီးဒါပေမဲ့နေပါဦးမင်းသမီးဟာလူအုပ်သားထဲမှာပြေးဝင်ပျောက်ကွယ်သွားပြီးသူ့အခန်းစီကိုအပြေးလွှားပြန်လာခဲ့တယ်။သိရွက်ဝတ်စုံတွေပြန်ဝယ်ပြီးမျက်နှာတွေလက်တွေအားလုံးကိုစက်ခိုးတွေနဲ့ပြန်တုပ်ပစ်လိုက်တယ်။ပြီးတော့စပိုဆောင်ထဲကိုဝင်ခဲ့တော့တယ်။ကျမပြန်ရောက်ပါပြီ။ပြာတွေကြုံပြီးတန်ရှင်းလုပ်လိုက်ရတော့မလား။အလုံးနဲ့ဦး။ပြာတွေကိုခဏထားလိုက်ဦး။ဘယင်းချင်းအတွက်စုပြုတ်တော့ပဲအရင်ပြင်ပေးလိုက်ပါ။ဟုတ်ကဲ့ဆရာ။မင်းသမီးဟာဘယင်းချင်းအတွက်စုပြုတ်ပြင်ပေးရင်းနဲ့သူ့ရဲ့ရွှေလက်စုပ်ကိုပကံလုံးရဲ့အောက်ခြေမှာထည့်လိုက်တယ်။ပြီးတော့ဘယင်ကြီးမမြင်အောင်အပေါ်ကနေစုပ်ပြုတ်လောင်းထည့်လိုက်တယ်။ပြီးတော့သွားဆက်သားကိုဆေးလွတ်လိုက်တယ်။မင်းကြီးလည်းဒလောက်အရသာကောင်းတဲ့စုပ်ပြုတ်မျိုးအရင်ကတခါမှမတောက်ခဲ့ဘူးပေါ့။ဒါကြောင့်စဖူမူကြီးကိုဆင့်ခေါ်လိုက်တယ်။ဒီစုပ်ပြုတ်ကိုမောင်မင်းလုပ်တာလားစဖူမူကြီး။မင်းကြီးခင်ဗျာ။ဟောဒီစပိုးစောင်းတစ်ခုလုံးကကိစ္စမှန်သမျှအတိုင်းကကျွန်တော်မျိုးရဲ့တောင်းပါမယ်။ဟုတ်တော့ဟုတ်ပါတယ်။ဒီစုပ်ပြုတ်ကအရင်ကလက်ရံနဲ့မတူဘူး။မောင်မင်းကိုယ်တိုင်လှုပ်ထားတာတေရောတေချာရဲ့လားအမှန်တိုင်းဖြေပါ။ဗာမ ्या အလိုမချရှိလို့လဲရှင်မင်းကြီး။ဟုတ်တယ်။ဒီစုပ်ပြုတ်ကငါရင်တော်ဘူးသမျှစုပ်ပြုတ်တွေထက်အရသာဘူးထုကဲနေတယ်။
ဒါမောင်မင်းချက်ထားတဲ့လက်ရာတော့လုံးဝမဖြစ်နိုင်ဘူးစပိုးစားအကူမင်းကလေးကမင်းကြီးအတွက်ပြင်ဆင်ပေးထားတာပါသူမခေါ်လိုက်ဒါကြောင့်မင်းသမီးဟာမင်းကြီးရှိကိုရောက်လာတော့တယ်ဒီစပြုတ်ကိုမင်းလုလာတာလားမှန်ပါတယ်မင်းကြီးဒါရောမင်းလက်စွပ်လားကျမလူသူစင်းရဲ့တယောက်ကဒီလိုလက်စွပ်ကိုဘယ်လိုလုပ်ပြီးဝင်နိုင်မှာလဲမင်းကိုကြည့်ရင်လည်းကပွဲခမ်းမတွေမှာငါနဲ့တွဲကားခဲ့တဲ့မင်းကလေးကိုတော့ကြည့်မြင်မိသလိုပဲဘာပြောပြောစွပ်ပြုတ်ကသိကောင်းနေကျေးဇူးပဲကွာခေါင်းယုံဝမ်းမြောက်မိပါတယ်မင်းကြီးနောက်ရက်အတန်ကြာတော့နန်းတော်ထဲမှာစားတောက်ပွဲတစ်ခုကျင်းပပြန်တယ်ဒီတစ်ခါလဲမင်းသမီးဟာကပွဲကိုတောင်းရောက်ကြည့်ရှုလို့ကြောင့်စပ်ဖို့မူးကြည့်စီမှာခွင့်ချောင်းပြန်တယ်လိုက်ရောင်လို့အေဂျင့်နဲ့ငွေရဝတ်ဆောင်လေးကိုဝတ်ဆင်ခဲ့တယ်ဘယင်ကြီးနဲ့တွဲကားပြီးနိုင်ဝဲအကြံမှာတော့အရင်လိုပဲပြောက်ွယ်သားပြန်တယ်သူ့အခန်းကိုပြန်ပြီးအကူကောင်မလေးအတင်ပြန်ပြန်လိုက်တာပေါ့ကျမပြန်ရောက်ပါပြီဆရာပြာရီကိုတန်ရှင်းရေးလောက်လိုက်ရတော့မလားနေဟုတ်ပြာရီကိုနောက်မှတန်ရှင်းတော့အရင်ဆုံးအခုစပြီးမင်းကြီးအတွက်စုပြုတ်မြများပြင်လိုက်ဟုတ်ကဲ့ဆရာဒီတစ်ခါမှာတော့မင်းသမီးဟာသူ့ရဲ့ရွှေဆွဲချုပ်ကိုပကံလုံးနဲ့ထည့်ပြီးမင်းကြီးကိုအလွယ်တကူမမြင်နိုင်အောင်အပေါ်ကနေစုပြုတ်တွေလောင်းထည့်လိုက်ပြန်တယ်ပြီးတော့စုပြုတ်ကိုမင်းကြီးကိုဆက်တလိုက်တယ်ဒီနေ့တော့ရတဲ့စုပြုတ်ကလည်းတောက်ခဲ့ဘူးသမီးရဲမှာအကောင်းဆုံးပဲဘာများပါလဲဆွဲချိုးလေးလားစဖုံမှုနဲ့အခုမင်းကလေးကိုရှေတော်လွှတ်လိုက်ကြစမ်းသူတို့နှစ်ယောက်ကမင်းကြီးရှေတော်ကိုရောက်လာကြတယ်ဒီနေ့စွပြုတ်ကိုလည်းမင်းမဲလုပ်ခဲ့တာလားမှန်ပါတယ်မင်းကြီးဒါရောမင်းဆွဲချိုးလားကျမလိုစဖုံဆောင်အခုတယောက်ကတန်မိုးကြီးဆွဲချိုးဘလို့လုပ်ပြီးဆွဲနိုင်မှာလဲရှင်မင်းကိုကြည့်ရင်လည်းကပွဲခမ်းမလေးမှာငါတွေ့ခဲ့တဲ့မင်းကလေးကိုတော့ငါပြေးမိမိတယ်စွပြုတ်ကသိကောင်းနေကွာကျေးဇူးပဲခွန်ယူမိပါတယ်မင်းကြီးထူးဆန်းလာတဲ့စပိုးဆောင်အကူမင်းကလေးနဲ့ကာဝဲခမ်းမတွေကမိမလာအကြောင်းကိုတလဲစီတွေ့ရင်မင်းကြီးဟာစိတ်ရှုပ်ထွေးနေကြတယ်။သူတို့ဟာတယောက်တည်းဖြစ်နေမလားဆိုပြီးတော့တန်တရားရှိနေတယ်။ဒါကြောင့်နောက်တစ်ခါကာဝဲကျင်းပတဲ့အခါမှာတော့အဖြေမှန်ကိုရပ်အောင်ဖော်ထုတ်မယ်လို့ဆုံးဖြတ်ချက်ချလိုက်တော့တယ်။ဆရာကျမအလုပ်တွေပြီးပါပြီ။ပွဲတော်ခမ်းမတွေကိုခဏလောက်သွားကြည့်လို့ရမလား။စောတော့ပွဲရီချားရဲတော့ဝင်မနှောက်ရှက်ပါဘူး။ကောင်းပြီလေ။ဒါပေမဲ့နိုင်ဝဲအတွင်းစပိုးဆောင်တဲ့ကိုရအောင်ပြန်လာခဲ့နော်။ยาฤโกตันชินเอาอย่าอุ้มเลยกวยเจซุบาเสียจม่เปลี่ยนลาบะเมมินทมิหาดีติเฉิงมาร่อเจรีโลตอกปะณีเรจีปายางวิสงโกวิสินไลปีกาเวคัมมาโกถั่วลาเกเรบะยินจีกะแลตูเนเวต้วยกะเปลี่ยนเนกะณีรงมาบะยินจีหาปะทะมาซงเนมายาเกเรเลซุกโกมินทมิเยละมาไต่ๆเลซุบเป้ไลเตมินทมิกะมะติไลปูดีโลเนนายวะกုံตวาเรจม่ตวายาร่อเมมินจีဒီညမှာတော့တချင်းတွေကိုအရင်အထက်ပို့ပြီးတော့အကြာကြီးဖွင့်ကြမယ်လို့ငါကြားတယ်။ဒါပေမဲ့ကျမလုပ်ပါကွာ။တချင်းတန်ကပို့ပေးကြကြဖွင့်နေတာကြောင့်မင်းသမီးဟာနောက်ကျသွားပြီးစပိုးဆောင်အလုပ်သမားလေးရဲ့အဝယ်အစားကိုတောင်လဲဖို့အချိန်မရှိတော့ဘူးတဲ့။သူ့လက်မှာလက်စွပ်ပါလာတာကိုလည်းတတိမထားခဲ့မိပါဘူး။သူဟာမိဖို့ချောင်းထဲကိုပြေးဝင်လာခဲ့တာပေါ့။မင်းဘယ်လိုရှောက်သွားနေတာလဲ။မင်းကြီးကစုပြုတ်ပွဲတော်တဲဖို့စောင့်နေပြီ။တောင်းပန်ပါတယ်။အမြန်ဆုံးသွားပြီးပြင်ဆင်လိုက်ပါမယ်။မင်းသမီးဟာဒီတစ်ခါမှာတော့သူ့ရဲ့ရွှေလက်ကကိုစွပြုတ်ပကံလုံးရဲ့အောက်ခြေမှာမြုပ်ပြီးထည့်ပေးလိုက်ပြန်တယ်။ဘယင်ကြီးဟာစွပြုတ်တောက်ပြီးတော့သူ့ကိုဆင့်ခေါ်လိုက်ပြန်တယ်။ဒီညစွပြုတ်ကိုလည်းမင်းမဲပြင်လာခဲ့တာလား။ဟုတ်ပါရဲ့မင်းကြီး။ဒါရောမင်းလက်ကောက်လား။ကျမလိုစင်ရင်လာတဲ့စဖို့ဆောင်အကူကဒီလိုတန်မိုးကြီးဆွဲချိုးဘလို့လုပ်ပြီးဝတ်ဆင်နိုင်မှာလဲ။ဒါဆိုရင်စင်ရင်လာတဲ့စဖို့ဆောင်အကူတယောက်ကရောဒီလက်စွပ်ကိုကြတော့ဘာလို့ဝတ်နိုင်ရတာလဲ။အရှင်မင်းကြီးဒါဆိုမင်းကငါနဲ့တွဲကားခဲ့တဲ့မင်းကလေးကမင်းမဲကိုမင်းကဘယ်သူများလဲဒီတော့မှမင်းသမီးကသူ့အကြောင်းတွေကိုအစအဆုံးပြောပြလိုက်တော့တယ်ဒါဆိုငါနဲ့ပထမဆုံးချိန်ကဝဲမှာတွေ့တုန်းကဘာကြောင့်ဒီအကြောင်းတွေကိုပြောမပြခဲ့တာလဲအကြောင်းကတော့မင်းကြီးဟာကျမရဲ့အလှပကိုဆွဲလန်းနေတဲ့သူလားဒါမှမဟုတ်ကျမဟာစပိုးဆောင်အကူဖြစ်နေတာကိုမြင်ရချိန်မှာတော့ကျမအကြောင်းကိုတိတိကျကျဖော်ထုတ်နိုင်မဲ့သူလားဆိုတာသိရအောင်လုပ်ခဲ့တာပါကျမအမေကပြောတယ်အချစ်မျက်စိနဲ့ကြည့်ရင်လူတွေအလုံးကလှပသွားတယ်တဲ့မင်းဟာတကယ်ပဲစပိုးဆောင်အကူဖြစ်နေရတော့ငါကမင်းကိုချစ်နေမှာပဲမင်းကောလက်ထပ်မလာရင်ဒါပေါ့လက်ထပ်မှာပေါ့နောက်ဆုံးမှာတော့မင်းသမီးလေးဟာအချစ်စစ်ကိုတွေ့ရှိသွားခဲ့ပါပြီ။သူဟာဘယင်ကြီးနဲ့လက်ထပ်လိုက်တယ်။သူတို့မင်္ဂလာပွဲကိုမင်းသမီးရဲ့ဖခင်ကြီးကိုလည်းဖိတ်ခဲ့တယ်။သူတို့နှစ်ဦးဟာအသက်သက်ဆုံးပျော်ရွှင်စွာနေထိုင်သွားတော့တာပေါ့ကွယ်။